ကဲရင်ကုန်ကကြည်နေနေရှယ်ပေးဖို့လေမမေ့ကြပါနဲ့ဗျာနော်ရွှေဖြိုးရေးရှယ်ပေးထားတဲ့ကျေးဇူးတင်ပါတယ်ဗျာပေါ်ပါတယ်ကဲကိုမင်းစပါပြီအာတီစပေးကဲအာတီစပေးတလုံးပေါက်သွားပြီဗျာကိုမင်းစီပေါက်သွားပြီဗျာနော်ဝမ်းလက်ဖြစ်သွားပြီဗျာနော်ဒီကုကြီးမှတလုံးပေါက်သွားပြီနော်ဝမ်းလက်ပါလက်ပါဟေးဆရာလေးဝဲလုံးညိနေတယ်နော်ကဲကိုမင်းရောက်ဝမ်းမဆာဗစ်ချင်းပြန်ဖြစ်သွားပြီဗျာနော်နေလာပါကိုသူရင်ရေကဲဒီကတော့ရေခုံစရာဗျာနော်ကိုမင်းတို့တော်စင်တို့ရုပ်ရည်ကြည့်ရတာနည်းနည်းဖိအားများနေဗျာနော်ဆရာလေးကဲဝမ်းအော်ဖြစ်သွားပြီဗျာဝမ်းအော်ဖြစ်သွားပြီဗျ။ဟောပါရောပွဲရတော့ကျွန်တော်တို့ဘာသမားတွေကိုတပည့်ရတော့တမန်ရဖို့တော့ဘယ်လိုကြီးလဲ။ဝမ်းအော်ပါ။ဝမ်းအေးရှက်ပါလိမ့်မယ်။ကဲတော့စင်းစားပစ်ထိုးပါပြီဗျနော်။ဆရာလေး။ကိုစင်းပဲ။အောင်းနေဗျာ။ဆရာလေးကောင်းနေဗျာနော်အထင်းအလင်ကောင်းလေသတိထားမယ်ဗျာဟုတ်ကိုမင်းကလေတည်ငြိမ်မှုအပြည့်နေပဲဗျာနော်အာရတော့ကြီးတော့ကောင်းနေနော်ရတော့အာတော်စီရဲ့ဒူးတချင်းပိုက်သိုးသွားရဲ့နေသားမျိုး1 all service chain ပါဗျာနော်ကဲညီကိုတို့ရေကွန်မန့်လေးတွေကိုမဖက်ပြပေးနိုင်ရင်လည်းတော့ကျေးကျွန်တော်တောင်းပန်ပါလေဗျာနော်ဒါဆိုအဓိကအပြည့်ပွဲစဉ်ကိုကြည့်ပြီးတော့တုံးသက်ပေးပါဗျာနော်ပရိတ်သတ်တွေကလည်းတကွင်းလုံးသိစိတ်ငြိမ်သက်ပြီးတော့ရင်ခုန်စွာနဲ့စောင့်ကြည့်အားပေးတဲ့လူမျိုးကျွန်တော်တို့ကလည်းကွန်မန့်လေးတွေကြောင့်အနောက်ဆက်မဖြစ်စေချင်ဘူးဗျာနော်အဲကြောင့်မလို့ဒီခါလေးကွန်မန့်ဖတ်ဖို့မေ့သွားခဲ့ပြီးရှိတော့တောင်းပန်ပါလေဗျာနော်ကြိုတင်တောင်းပန်ပါလေကဲအားသေးစားပြီးထိုးပါပြီဗျာနော်ကဲတော့ဝင်တော့တိတ်စိတ်နေပြီနော်ဗတ်ရဲဆရာလေးလေးဘယ်ညာပြန်တော့ကောင်းလုံးပါလေကောင်းပါရလေတလုံးပြတ်တသွားတယ်ပြန်တော့ဟုတ်ရှာနိုင်ရယ်နော်2ဝမ်းမ2ဝမ်းမဟုတ်ကဲ့ပါကိုချီရေမမြတ်တော့အားပေးရတယ်ကျေးဇူးတင်ပါတယ်ဗျာနော်ဟေးမင်းစားသမားတွေတော့မသိဘူးဗျကျွန်တော်လိုက်လို့နေရင်တန်းလန်းနေတော့မှရင်းဆုံးနေတယ်နော်ဝေးဝေးဝမ်းတူဆပ်ပစ်ချိန်ပါခင်ဗျာတော်စင်းနဲ့ကောင်းနေပြတကွင်းလုံးကစားနေတယ်ဗျကဲဆရာလေးတို့ရင်ခုန်တွေရဲ့တိုင်းတာကိုတွေ့နေထင်းတာတွေ့မြင်နေရတယ်နော်အထည်ရဲ့မာယာကောင်းတော့ကောင်းလွားကြီးတယ်ဗျာဒူးဝမဒူးဝမဆယ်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 လောကဒူးတော့ဒီဘောကကြည့်ရတယ်ကြည့်တယ်ဒီဘောကကြည့်ပါတော့ဘူးနီရလာဘူးဒီကောင်ဘယ်သူဖြုတ်လိုက်ရလဲမသိဖြုတ်ပြုတ်သွားတော့မရတယ်
ီကောင်လေးဒီလိုဆိုတော့ဘာမှမပြည့်လဲကိုဘာလို့ကျေးဇူးကွာတော့ရေ sorry3-1 နဲ့ဗျာရောက်လာကွာတော့ရေရောက်လာပြုတ်ကြမနော်ကဲဆရာလေးတက်ချင်းပိုက်တူသွားပါလေဗျာနော်။မောင်ကြီးမောင်ကြီးဒီခါတခါရင်ပတ်စစ်ကျူလေးပြတယ်ဟမ်ပတ်စစ်ကျူလေးပြရရှိရှိအောင်ရှာပါ။ Okay ကျေးဇူးဒီကောင်းလေးပဲတောက်ထားရဲ့ကွာ။တောင်ကျိုးလေးတင်မြေပေါ့။ကပလူလောတဲ့အားယူထားပါလေဗျာ။ဝေးတဲ့လုံးကိုမင်းစာပြချင်းပါမယ်နော်3-1ပါဗျာနော ဒီတော့ပြန်ပြန်နော် 5-1 4-1 လာ 4-1 ဆိုရရလေးလေးဖြစ်သွားပြီဗျ 4-1 မှာဆောင်းပါအာပိနေပါလေဟုတ်ကဲ့ပါခင်ဗျာအာပိနေမှုတွေကြည့်ဦးတင်ပါတယ် 4-1 နဲ့ပြန်နော် 4-1 မှာ 4-1 မှာဟုတ်ကဲ့မြန်မာတင်ဆက်ပြလာဝေးပြန်ဗျဟမ်5-1ဖြစ်သွားပါပြီဗျာဒီပွဲစဉ်ကတော့ဒါပထမ3-3ဝင်းမှာဆရာလေးတို့အနိုင်ရထားတယ်ထင်ပါတယ်နော်ဆရာလေးကောင်းတယ်ဗျာကောင်းလို့နေဗျာဆရာလေးရဲ့မချင်းတော်ကောင်းနေဗျာနော်ကဲကဲကောင်းမှာလို့ဆိုရမယ်နော်တက်တယ်ဗျာနော်အမကတော့ဖတ်တိုက်တက်တယ်ဗျာနော်စစ်ဝမ်းဖြတ်သွားပါပြီဗျာနော်ဟုတ်ပါမလားဒီကဒါလေးစလုံးမှာပြန်လာလို့ရတယ်ဟုတ်ကဲ့နော်ဘွဲကောင်းလို့ဆင်းပြီးပါနော်ဟုတ်တယ်ကျေးဇူးပဲကိုဟုတ်ကဲ့ပါစစ်ဝမ်းဖြတ်သွားပါပြီအမွေတွေကိုကောင်းနေပြီနော်ဝမ်းသာခြင်းများဒီကအဆင်ပြေဆုံးကျွန်တော်လည်းကောင်းလို့အကြီးတယ်ဗျာနော်เอเซียลีตัวซินกาวไตเจ้ใส่ล้อเลยเปียเนาะเอาโกใส่ยามเนธาမျိုးมาย้าตัวเลยเปียยามแมเนเน่7-1ဆိုပြီးတော့ยามแมกวามูแล้วตลอดเลี้ยวជីมาနေတာကိုကျွန်တော်တွေ့မြင်နေရပြီဖြစ်ပါတယ誒ဒီကျွန်တော်တော်စင်ရလေဝေးအလုံးယူပြီမဲ့လေအထက်တချင်းဝေးသွားတယ်ဗျာနော် 1-7 ဆိုပြီးတော့ဆက်ပြီးချင်းဖြစ်သွားပါတယ်ဆရာလေးတို့ဘက်ကတိုင်းမောက်ခဏခဏခေါ်ယူထားပါလေဗျာနော်ကျွန်တော်နေတာလောက်ပါဦးကျွန်တော်အပိလေးဟောလာခြင်းကိုပြည့်စုံတယ်ကြီးစုတယ်မှာပါနော်ဆက်ပြီးရောက်ကြပါစိတ်ကောင်းကြီးစုတယ်မှာနော်ဟုတ်ကဲ့ပါခုနေဆိုရုပ်လုပ်ကောင်းမှန်းတော့အပြည့်ရဝန်သားချင်းဒီနာကြည့်ပြီပါနော် 2-7 နဲ့ဗျာနော်အော် 1-7 ပါဗျာနော် 1-7 ပါဘုရားဆက်ပြပါ 1-7 ဆိုရရလေးလေးနေပဲထပ်မှန်ပြီးတော့ရှင်းပြနေစေပါဗျာနော်မမျော်လေးမနဲ့ကြက်ပြန့်ဘရင်တို့ဘက်ကအမှတ်မရရထားသေးတယ်ဗျာနော်အဲအားဒီရေဂေါင်းစကေးပေါ်မှာကိုမင်းကတော့ချက်ရှုံးနေတယ်ဗျာနော်ဟုတ်တယ်ဗျာနော်ဒါကတော့ကျွန်တော်တို့လေးဦးရင်ကတကယ်ချက်ကလက်ချက်အပိကဲတဲ့ချက်စံကတော့မရဘူးနော်အဲထိုက်လိုက်ပြီဗျာဘက်ကဆုံးတော့ကျွန်တော်ဆရာကိုချက်မယ်နော်ကောင်းလို့နေဗျာအိတ်ချင်းသွားပါပြီဘက်ချင်းနေအားစား
တက်ချင်အဆုံးတော်တော်လေးကိုကောင်းမွန်လောအကြီးတွေဗျအားထင်းနေဆရာလေးရဲ့အတွေ့ရတော့တော်ကောင်းနေဗျဆက်ပါရဝေးကြရေကျွန်တော်တော့မနေ့အထီကိုကိုမေလိုပဲနိုင်မယ်လို့ကျွန်တော်တွေးထားတာပါနော်ဒါပေမဲ့အခုလောဆယ်လက်တွေ့အနေအထားမျိုးပေါ်မှာကြတော့ဒါ A1 ဆိုရရလေးလေးနဲ့ဆရာလေးနဲ့အားထီတို့ဘက်ကဦးဆောင်ထားတာကိုတွေ့မြင်ရတယ်ဗျနော်နော်လေစာပေတလုံးထပ်ပေါက်သွားပြီပြီနော်9 1ပါဘာဒီပါအဲ့မင်းကနောက်ပေါ်ဒီမှာကဲပိုင်းတာကောင်းတယ်ဗျာတော်စင်းနဲ့ကောင်းတယ်အာထီရဲ့ကောင်းစကေးအောက်မှာကိုမင်းတို့ချက်ရှုံးနေတာတွေ့ရတယ်ဗျနော်ဒါမမျော်လင့်မနဲ့ရမက်ကတော့တော်လေးကိုပြစ်သားသွားတယ်ဗျဟုတ်ပါရဲ့နော်တကယ်ဆိုဒီတကွဲတယ်ပါဗျပြတ်သက်ဖြစ်သွားပြီဗျနော်ရမက်လေးကတော့ဒီကိုယ်ကြီးဖြစ်မကွာချင်းနေတာပါနော်ဟုတ်တယ်ကွာဆရာလေးရယ11 1 ਨੇ ਬਿਆ ਨਾ one all senior junior ਮੈਂ ਲੇ ਬਾ ਗਿਆ ਨਾ ਦੀ ਯਾ ਮੈਂ ਆ ਰੋ ਤਰੋ ਲੇ ਉਹ ਕਵਾ ਮੂ ਤਰੋ ਜੀ ਮਾ ਨੇ ਪਿਓ ਲੋ ਯਾ ਲੇ ਬਿਆ ਦੀ ਨਿਤਿਨ ਜਾ ਮਾ ਅਲੌਟ ਹੀ ਪਿਆ ਤਾ ਤਵਾ ਮੇ ਲੇ ਰੋ ਜਨਾ ਰੋ ਮ ਮਿਓ ਲਿੰ ਥਾ ਹੋ ਬਿਆ ਨਾ ဒီဝမ်ဖြစ်သွားပြီဗျာနော်ဒီဝမ်လောက်တင်သွားပြီရဲ့ကဲတေဘွေးနေနေတပွဲလေးပါဗျာနော်ဒါမှလည်းတင်ပွဲရှိအောင်လားကြည့်ရမယ်ဗျာအားဒီစားပေးရလေကောင်းမွန်လွားကြီးလုံးနေဗျာဟုတ်ဝမ်းမှာဟုတ်ဝမ်းနေဗျာနော်ကိုမင်းနဲ့တော့စင်တယောက်သမတ်တော်မရနိုင်တဲ့အနေအထားမျိုးတွေ့နေရတယ်ဗျာနော်ဝေးပြန်ဗျာ point 1ဖြစ်သွားပြီဗျာ point 1ပါနော်ဆရာလေးကရည်တည်လောက်တွေဗျာကိုမင်းဟုတ် point 1ပါပါမအောင်မလဲနော်ဆရာလေးတော့ကိုမင်းကိုစွနေဗျာကိုမင်းဆရာလေးကစွနေဗျာနော်ไปแล้วเนาะแต่ก็တော့ไดโกดูก็တော့ซีไม่จ่อพวกตริไปได้เลยเนาะเสียแล้วพอไปวันซะเลยยามแม็กก็ตลอดเลยกว่าหานี่แหละยัดเล็ดเลยป่ะเปียเนาะแกเปลี่ยนสายเปียแกเปียแล้วปีซ้องซ้ายเปียกูมีก็တော့เปลี่ยนได้เลยเปียเต็มเว้ยเปลี่ยนเตเลยเสียเลยเนี่ยอาติก็တော့ไม่เปล่าเปล่าอารมณ์เว้ยเปลี่ยนชะไปเลยเนาะเสียเลยก็တော့ไม่ส่งแล้วเต็มเว้ยอ่ะเราเต็มไปเลยเสียเลยทําไปเลยเก๋จิ้มลงขึ้นลงไม่ดีเลยเนาะกูเนี่ย